Covid-19 ရောဂါကူးစက်ခံရတဲ့အတ비ပြုလ ුණ ာတဲ့1420တောင်းထပ်မံတွေ့ရှိပြီးလ ුණ ာ28ရက်ထပ်မံတည်ဆုံးခဲ့လို့ကျမိုင်းနဲ့အားသောင်းဝင်းကြီးဌာနရဲ့အော်တိုဘောလာ24ရက်နေ့ည8:00နာရီထုတ်ပြန်ကြရတည်ရပါတယ်။တည်ဆုံးသူ28ရက်ထဲမှာ24ယောက်ကရောဂါကံရှိသူတွေဖြစ်တယ်လို့ထုတ်ပြန်ကြမှာပေါ်ပြပါတယ်။အော်တိုဘောလာ23ရက်ည8:00နာရီကနေ24ရက်ည8:00နာရီထိတခွန်းနမူနာစုစုပေါင်း1430ကို စစ်ဆေးပြည်စည်းရမှာကိုဗစ် -19 တည်ပြုလူနာတ423ထပ်မံတွေ့ရှိခဲ့တာပါလူနာတစ်တွေနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတော့ထုတ်ပြန်ကြီးညာခြင်းမရှိသေးပါဘူးရန်ကုန်တိုင်းအတွင်းအတော်လားကန့်သက်ထားရှိရနေရာတွေကအတည်ပြုလူနာတွေနဲ့ထိတွေ့သူတွေတဲကရောဂါပိုးမတွေ့ရသူ1000 31日を累営庭も当らかんたび創設記述とまるそうばれ。メマနိုင်ငံမှာအော်တိုဘားလ24ရဲ့ည8နာရီချိန်ကြီးကိုဗစ်19အတူပြုတ်လူနာစုစုပေါင်း4388ယောတွေသုံးသူ1866ယော使用が盛んやると5308888 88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 8